Okay TBH Labs ကနေကြိုဆိုပါရစေ Vision က power bank အသစ်တွေထွက်တယ်ဆိုတော့ MagSafe နဲ့သုံးလို့ရတဲ့ power bank တွေလည်းပါသလိုbattery capacity အများကြီးနဲ့အချိန်ကြာကြီးခံမဲ့ power bank တွေလည်းပါတယ်အဲ့ဒါတွေအကုန်လုံး showcase လုပ်ပေးမယ်ဆိုတော့ပထမအဆုံး capacity များနဲ့ size ကြီးပေါ့နော်အဲ့ဒီကောင်ကိုအရင်ပြောပြမယ်သူက 4000 mAh ပါတဲ့ Vision ရဲ့ Lighthouse power bank ကိုခေါ်တယ်သူရဲ့ output က2မျိုးလုံးပါမယ်ပေါ့နော် USB A ရော C ရောပါမယ်နှစ်ခုစလုံးက12 volt ထုတ်ပေးနိုင်တယ်ဆိုတော့ USB A နဲ့ဆိုလို့ရှိရင် 22.5 watt အထိရတယ်Type C ကကြတော့20 watt ရတယ် Type C က PD output ဆိုတော့ကျွန်တော်တို့ Android phone တွေပဲဖြစ်ဖြစ်ဒီတခြားပစ္စည်းတွေပဲဖြစ်ဖြစ်အဆင်ပြေတယ် iPhone တွေလည်းရတယ်ဗျာဆိုတော့တကယ်လို့ကျွန်တော်တို့က power bank ကိုပြန်အားသွင်းမယ်ဆိုလို့ရှိရင် USB C ဒါမှမဟုတ် micro USB နှစ်မျိုးလုံးနဲ့သွင်းလို့ရတယ်ဆိုတော့ကျွန်တော်သူ့ရဲ့ specification လေးတွေကိုဒီမှာတစ်ချက်ပြပေးထားတယ်ပေါ့နော်ဆိုတော့သူကဈေးအနေနဲ့က 6,900 ရှိတယ်ဆိုတော့သူ့ရဲ့ design ကိုကြည့်လိုက်လို့ရှိရင်သူက clean ဖြစ်အောင်လုပ်ထားတယ်ဗျာနာမည်က Lighthouse လို့နာမည်ပေးထားတာဘာလို့လဲဆိုတော့ဒီ power bank ကိုကျွန်တော်တို့မီးအိမ်အနေနဲ့လည်းသုံးလို့ရတယ်ဆိုတဲ့သဘောမျိုးပေါ့နော်ဒါ material ကတော့ကောင်းကောင်းလေးပဲသုံးထားတယ်အထက်က battery ကလည်းတော်တော်ကောင်းတဲ့ brand ကိုသုံးထားတယ်လို့ Vision ကတော့ပြောတယ်ပေါ့နော်အဓိကကတော့ဒီ model မှာဒီအကျန်းခံမှုအတွက် ABS အမှားသားသုံးထားတယ် body မှာလည်း line စိနဲ့ surface treatment ဘာညာလုပ်ပေးထားတယ် power bank ကတော်တော်လေးကြီးတဲ့ခါကျတော့သူကန်ရတာလွယ်အောင်လို့လည်းအပေါ်မှာလက်ကင်ငွေလေးထည့်ပေးထားတယ်ဘေးမှာ charging status ပြပေးမဲ့ display လေးလည်းပါတယ်တော့ fast charging လုပ်နေရဆိုလို့ရှိရင်ဒီ display မှာအစိမ်းရောင်မိုးကြိုးသွားပုံလေးပေါ်တယ်အရှိတ်ဘက်မှာကျတော့သူက5 watt မီးလုံး9လုံးထည့်ထားတဲ့ light bar ပါတယ်သူ့မီးကတော်တော်လေးလည်းလင်းတယ်ပြီးတော့မျက်စိမစူးအောင်လို့သူက diffuse layer လေးလည်းခံပေးထားတယ် soft light လေးဖြစ်သွားတာပေါ့နော်ဆိုတော့ဒီ Vision ရဲ့ Lighthouse power bank က battery capacity တော်တော်များများနဲ့အချိန်တော်တော်ကြာခံမှုအတွက်ကိုရည်ရွယ်ပြီးထုတ်ထားတာအဓိကအဖြစ် iPad Air တွေတို့ iPad Pro တွေလိုလောက်ထိကောင်းကောင်းအားသွင်းပေးနိုင်လိမ့်မယ်ဆိုတော့အရောင်ကတော့အဖြူနဲ့အနက်2မျိုးရမယ်ဈေးကကျွန်တော်ရှေ့ကပြောခဲ့သလိုပဲ 6,900 ကျမယ်ဆိုတော့ Vision ကသူတို့ရဲ့ power bank တွေထဲမှာပါတဲ့ battery ကိုဒီ power bank ညဖွင့်ပြီးတော့စမ်းပြထားတယ်ပေါ့နော်ဒီ Lighthouse power bank က capacity အမျိုးမျိုးနဲ့လာတယ်အခုဒီမှာဆိုလို့ရှိရင်ဓာတ်ခွဲခန်း3လက်အိတ်တွေပါညာနဲ့အထာချက်ကြလေးစမ်းထားတယ်ပေါ့နော် power bank က 3000 mAh ပါတယ်ဆိုလို့ရှိရင်အထဲမှာ 1000 mAh battery 3လုံးကိုထပ်ပြီးတော့ stack လုပ်ပြီးတော့ထည့်ပေးထားတယ်ဆိုတော့တကယ်လို့ဒါကဒီ size ကကြီးတယ်ပေါ့နော်တည်ရတာခက်တယ်မလိုချင်ဘူးဆိုလို့ရှိရင်တခြားဟာရှိတယ်အဲ့ဒါက Vision ရဲ့ 15 watt wireless power bank ဆိုတဲ့ဟာသူကကြတော့ wireless charging အတွက်သူက15 watt အထိထုတ်ပေးနိုင်တယ်ဒါပေမဲ့ iPhone ကကျတော့ Apple ကကန့်သက်ထားတယ်10 watt အထိပဲရမယ်တခြား Android phone တွေပါတယ် support လုပ်တယ်ဆိုလို့ရှိရင်15 watt အထိရမယ်သူတို့ကိုယ်တိုင်လည်းစမ်းပြီးမှထုတ်ထားတာဆိုတော့ data တော့အတိအကျပဲဆိုတော့သူတို့ရဲ့ specification တွေကတော့ကျွန်တော်ဒီမှာပဲပြပေးထားတယ်သူ design ကတော့ရိုးရိုးရှင်းရှင်းလေးပဲဗျာအရောင်ကလည်းအနက်ရယ်အဖြူရယ်အပြာရယ်ရမယ်သူလည်း PD ကို20 watt ထိထုတ်ပေးနိုင်တယ်ဆိုတော့ iPad သမားတွေအဆင်ပြေတယ် iPhone တွေ Android တွေကိုလည်း PD နဲ့ပဲသွင်းလို့ရတယ်ဗျာဒီ power bank ကရိုးရိုးရှင်းရှင်းကိုမှ wireless charging နဲ့ရချင်တဲ့သူတွေအတွက်ကတော့ကွက်တိဖြစ်သွားလိမ့်မယ်ဆိုတော့ Vision က wireless charging ကိုQi wireless tester နဲ့အခုမြင်ရတဲ့အတိုင်းစမ်းပြထားတယ်ဒီ wireless tester ကတော့ voltage အလိုက်စမ်းလို့ရတယ်ဗျာအများဆုံး15 watt ထိစမ်းလို့ရတယ်အခုတော့ဒါ5 watt နဲ့စမ်းပြမယ်15 watt ထိလည်းအကုန်စမ်းပြထားတယ်ဒီနေရာမှာ power bank ကထွက်တဲ့ wireless charging output ရယ် ampere ရယ် voltage ရယ် watt ရယ် frequency ရယ်အဲ့ဒါအကုန်လုံးကြည့်လို့ရတယ်ပေါ့နော်ဆိုတော့ power bank ကထုတ်ပေးတဲ့ wireless output က device ကယူနိုင်တဲ့လောက်ထွက်ပေးတယ်ဆိုတာကိုပြချင်တာဗျာwireless charging လောက်ကတော့ဘာဆန်းလဲပေါ့နော်အဲ့ဒါမကြည့်နဲ့သေးဘူး iPhone ကို MagSafe လေးနဲ့တွင်းချင်တယ်ဆိုတဲ့သူတွေအတွက်ကြတော့ဒီ Vision ရဲ့ MagSafe Plus power bank ကပိုအဆင်ပြေလိမ့်မယ်သူကကြတော့နာမည်လေးအတိုင်းပဲပေါ့နော် MagSafe ရဲ့ magnetic ring အတိုင်းကိုနောက်ကအတိအကျထုတ်ထားတယ်ဆိုတော့ iPhone 12 series နဲ့နောက်ပိုင်းတွေအတွက်သုံးလို့ရတယ်ပေါ့ဆိုတော့ MagSafe power bank နေထဲမှာဒီဟာကအထူဆုံးပဲ MagSafe ကိုမှ battery က 2000 mAh အထိထည့်ပေးထားလို့အလောက်ထူနေတာပေါ့နော်သူရဲ့ specification ကိုအသေးစိတ်ကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာရေးပေးထားတယ် post လုပ်ပြီးတော့ကြည့်လိုက်ပါဆိုတော့သူ့ရဲ့ design ကကြတော့ MagSafe ကိုဦးစားပေးပြီးတော့လုပ်ထားတော့အလဲမှာအဝိုင်းလေးပါတယ်ပြီးတော့ iPhone ရဲ့ camera band နဲ့ power bank နဲ့မထိအောင်လို့ charging pad နေရာကိုလည်းမြင့်ပေးထားတယ်ဗျာဒါက cover တက်သုံးနဲ့လွတ်တယ် cover တက်မသုံးနဲ့လွတ်တယ် body ကကြတော့မြင်နေကြအကျန်းခံတဲ့ဒီ ABS အသားရယ် MagSafe နေရာမှာလည်း silicone padding ရထည့်ပေးထားတယ်ဆိုတော့ဘယ်လိုပဲတင်ပေါ့နော်ဖုန်းကမပွန်းတော့ဘူးပေါ့ okay ဒီနေရာမှာပြောချင်တာလေးနှစ်ခုကတကယ်လို့ cover တက်ပြီးတော့ MagSafe ကိုသုံးချင်တယ်ဆိုလို့ရှိရင် MagSafe အတွက်အတန်လိုက်အဝိုင်းပါတဲ့ cover ကိုတက်ပြီးတော့သုံးတာပိုကောင်းတယ်ဒီလိုမျိုးလေးပေါ့နော်ဆိုတော့ရိုး cover နဲ့ဆိုလို့ရှိရင်တိတ်ပြီးတော့မကတ်ဘူးလို့ခံစားရတဲ့ဒီပြုတ်ကြတာဘာညာဖြစ်နိုင်တယ်နောက်တစ်ခုက wireless charging တွေအကုန်လုံးမှာဖြစ်နေကြကိစ္စအဲ့ဒါပူထွက်တာပေါ့နော်ဒီနေရာမှာကျတော့ charging pad ကိုသူကအပေါ်လေးမြင့်ပေးထားတဲ့အတွက်အပူနည်းနည်းတက်တာနိုင်တယ်ဒါပေမဲ့ပူတော့ပူမှာပဲပေါ့နော်အဲ့ဒါလေးတော့မမေ့နဲ့ပေါ့ဒီ wireless charging rate ကို Vision ကစမ်းပြထားတဲ့ data ရှိတယ်သူက7 minute အတွင်းမှာ 304.5 mAh အားဝင်တယ်ဆိုတော့အကြမ်းမြင်ပြောရရင်
4352 mAh ပါတဲ့13 Pro Max ကိုသွင်းမယ်ဆိုရင် 7% ဝင်မယ်2815 mAh ပါတဲ့12 Pro ဆိုလို့ရှိရင်7 minute အတွင်းမှာ 9.2% လောက်ဝင်မယ်ဒါအကြမ်းမြင့်ကိုပြောပြတာတကယ်လို့ power bank ခလုတ်ကိုနှိပ်ပြီးတော့ဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ port တွေရော wireless charging pad ရောအကုန်လုံးအလုပ်လုပ်မယ်တကယ်လို့မသုံးဖြစ်ဘူး15စက္ကန့်လောက်ကြာပြီဆိုလို့ရှိရင်တော့ wireless charging pad ကပြန်ပိတ်သွားမယ်ပြန်သုံးနေတယ်ဆိုလို့ရှိရင်ခလုတ်ကိုပြန်နှိပ်လိုက်အောင်မယ်ဆိုတော့သူ့ရဲ့ MagSafe magnet ကတော့တော်တော်လေး strong ဖြစ်တယ် power bank ကလည်းတရားပြူရတာလွယ်တဲ့ size ဆိုတော့မိုက်တယ်ဆိုတော့ဒီနေရာမှာဖြည့်ဆွတ်ပြီးတော့ပြောချင်တာက MagSafe ဦးစားပေးထားတယ်ဆိုပေမဲ့ကျန်တဲ့ Qi wireless device တွေအကုန်လုံးကိုလည်းအသွင်းလို့ရတယ်ဥပမာအဖြစ်ဗျာ AirPods တွေရမယ်တခြား Android phone တွေလည်းရမယ် MagSafe ကိုသုံးကျင်တယ်ဆိုလို့ရှိရင်တော့ Vision က recommend လုပ်ထားတဲ့ဒီ cover လေးတွေပေါ့နော်ဒါဒီကျွန်တော်ဒီမှာရေးပေးထားတယ်နာမည်လေးတွေရေးပေးထားတယ် Okay နောက်ဆုံးတစ်လုံးကကြတော့ portable အဖြစ်ဆုံး compact အဖြစ်ဆုံး Vision MagSafe 1 power bank ဆိုတော့ MagSafe power bank တွေထဲမှာတော်တော်လေး unique ဖြစ်ပြီးတော့ Vision ရဲ့ပထမဦးဆုံး magnet power bank လေးဟုတ်တယ်ဆိုတော့ design ဘိုင်းမှာရော build quality ဘိုင်းမှာရောမိုက်တယ် charging speed စမ်းသပ်ထားတာပါညာတော့ခုနကတော့2000 mAh နဲ့အတူတူလောက်ပဲဗျာ battery capacity ပဲကွာသွားမယ်ဆိုတော့သူ့ရဲ့ specification တွေကတော့ကျွန်တော်ခုပြထားတဲ့အတိုင်းပဲဆိုတော့ design ကကြတော့သူက1000 mAh ပဲပါတဲ့အတွက်ပပလေးဖြစ်သွားတယ် charging back ကလည်းခုနကတော့လိုပဲ padding ပါတယ် camera bank နဲ့လည်းလွတ်တယ်ဒီ power bank မှာကြတော့သူက USB-C အသွင်ကြိုတကြို built in ပါတယ်ဆိုတော့ USB-C တကြိုကိုတက်တင်နေကြမလို့တော့ဘူးပေါ့နော် output အတွက်ကြတော့ PD USB-C နဲ့ USB-A နှစ်ပေါက်တက်ပါတယ် battery indicator LED မီးလေးလည်းထည့်ပေးထားတယ်ဆိုတော့ conclusion အနေနဲ့ပြောချင်တာကကျွန်တော်အခုပြောပြသွားတဲ့ Vision power bank တွေအကုန်လုံးထဲမှာ wireless ရတဲ့ model တွေကကြိုက်တဲ့ Qi wireless charging device ကိုသုံးလို့ရတယ် iPhone တွေမှာ10 watt အထိပဲရမယ်ဆိုတော့ Vision ကအကြံပေးတာဆိုလို့ရှိရင် wireless charging power bank တွေအကုန်လုံးကို Apple ကကန့်သက်ထားလို့အလင်းလုံးနေရဆိုလို့ရှိရင်တော့ကျိုးနေပဲပေါ့နော်မြန်မာနည်းမြန်မာဟန်နဲ့ပဲ USB-C PD ကနေပြီးတော့သွင်းစေခြင်းတယ် Vision က support ပေးထားတာကတော့15 watt ပေးတယ် Apple ဘက်ကမပေးတာကြတော့မတက်နိုင်ဘူးဆိုတော့ဒါလည်းတော့ iPhone တွေကိုသွားပြီးပြစ်တင်လိုက်ပေါ့နော်ဆိုတော့ဒီ MagSafe power bank နှစ်ခုစလုံးက1000 mAh ရယ်2000 mAh ရယ်နှစ်ခုစလုံးကတော့တရားပြူရတာလွယ်တယ် wireless ကလည်းဒီ AirPods ကိုပါတော့သွင်းမယ်ဆိုလို့ရှိရင် convenient ဖြစ်တယ် iPhone mini သမားတွေအတွက်လည်းဒီကောင်လေးတွေကအလုပ်ဖြစ်လိမ့်မယ်လို့ထင်တယ်ဆိုတော့ MagSafe animation လေးတွေပါလေးတွေရတယ်နင်တို့ထားကြတာပေါ့နော်ဆိုတော့ခင်ဗျားတို့ရောကျွန်တော်အခုပြပြသွားတဲ့ Vision power bank အသစ်တွေကိုဘယ်လိုမြင်လဲသုံးနေတဲ့သူဒါမှမဟုတ်သုံးဘူးတဲ့သူတွေရောရှိနေပြီလား Vision စီကနေပြီးတော့ဘယ်လို product မျိုးတွေထပ်ပြီးတော့မျှော်လင့်နေသေးလဲအဲ့တော့အောက်က comment တွေမှာထုံးစံတိုင်းပဲဝင်ရောက်ဆွေးနွေးညှိခုံပေးသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့